အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့ ViVO ရဲ့ V series ထဲမှာအတိုးတက်ပြောင်းလဲလာဆုံးလို့ပြောလို့ရတယ် ViVO V27 5G လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် V27 5G မှာပါဝင်တဲ့ specification တွေကိုမပြောခင်မှာပဲ V27 ကိုမြင်လိုက်တာနဲ့ဘာတွေတိုးတက်လာတော့လို့ပြောလို့ရနိုင်အောင် V27 ဟာပြောင်းလဲတော့ပါတယ်ဘာလို့လဲဆိုရင်ပုံမှန် V series မှာမြင်နေကြ notch နဲ့လာတဲ့ display အစားပန်ရှိုးလေးနဲ့လုပ်ပေးလိုက်တာရယ် dual cat display တက်ဆင်ပေးထားတာနဲ့တင်ကို V27 5G ဟာတော်တော်တိုးတက်ပြောင်းလဲလာပြီလို့ပြောလို့ရပါတယ် V27 5G ရဲ့ display မှာဆိုရင် 6.78 inch dual cat display ကိုအသုံးပြုပေးထားပြီး AMOLED panel Full HD Plus resolution နဲ့ကြည့်ရှုခံစားနိုင်မှာဖြစ်ပြီး color gamut အနေနဲ့ DCI P3 100% support ပေးမှာဖြစ်တယ်လို့ 120Hz refresh rate လည်းထောက်ပံ့ပေးထားပါသေးတယ် Peak brightness အနေနဲ့1300အနည်းအထိကျွန်တော်တို့ကြည့်ရှုခံစားနိုင်မှာဖြစ်ပါတယ် performance ဘိုင်းအနေနဲ့ကတော့လောလောဆယ်ထွက်ရှိထားတဲ့ Dimensity 9200ကိုအသုံးပြုနိုင်မှာဖြစ်ပြီးတော့ user တွေမြင်တာအောင်ပြောရရင် Snapdragon 860နဲ့ performance မတိမ်မင်းအနေထားမှာရှိတဲ့ SoC ဖြစ်တာနဲ့အညီ performance ဘိုင်းအတွက် gaming ဆော့ကစားတာပဲဖြစ်ဖြစ် daily usage တွေကိုအသုံးပြုတာပဲဖြစ်ဖြစ်အကောင်းဆုံးထောက်ပံ့ပေးနိုင်အောင်မှာဖြစ်ပါတယ်ဖုန်းရဲ့ build quality အနေထားကိုကြည့်မယ်ဟေးဆိုရင်လေသူရဲ့အထူအနေနဲ့ 7.36mm သာရှိပြီးတော့4ချိန် 180g ဆိုတာတော်တော်ပေါ့ပေါ့ပါပါနဲ့ design အရင်လှတဲ့ဖုန်းတစ်လုံးလို့ပြောလို့ရပါတယ် battery အနေနဲ့ကတော့ 4600 mAh ပါဝင်ပြီး 66W quick charging support ပေးထားပြီးတော့90 minute အားသွင်းရုံနဲ့50%အားပြည့်မှာဖြစ်ပါတယ် V27 5G ရဲ့တိုးတက်လာတဲ့အထက်မှာကင်မရာဘိုင်းကိုလည်းမိထားလို့မရပါဘူး flash sensor လို့ပြောလို့ရတဲ့ Sony IM8766V ကိုထည့်သွင်းပေးထားရုံသာပဲမကဘဲနဲ့ OIS တွေ EIS တွေ support ပေးထားတာဖြစ်တဲ့အတွက်ဓာတ်ပုံတွေဗီဒီယိုတွေရိုက်ကူးတဲ့နေရာမှာ shaky ဖြစ်ခြင်းရနေကင်းဝေးစေနိုင်အောင်မှာဖြစ်ပါတယ်ကင်မရာအနေနဲ့က travel camera ဆက်လက်ဖြစ်ပြီးတော့15 megapixel main camera 8 megapixel ultra wide lens 2 megapixel macro camera နဲ့ selfie camera အနေနဲ့ကတော့15 megapixel selfie camera ပါဝင်ပါတယ် night shot တွေကဓာတ်ပုံတွေမဟုတ်ဘဲနဲ့ super night video မှုတွေမှာပါဝင်လာတာဟာ ViVO V27 5G ရဲ့အထူးခြားဆုံးအချက်လို့ပြောလို့ရပါတယ်ကျန်တဲ့ပါဝင်တဲ့အသေးစိတ်အချက်လက်တွေကတော့ကျွန်တော်နဲ့အတူတူ unboxing လုပ်ပြီးကြည့်လိုက်ရအောင်ပါViVO V27 5G ပါဖုန်းလေးခဏထားလိုက်အောင်မယ်ဘာတွေပါတော့ယဉ်ကြည့်အောင် 0.7 လောက်အထူရှိတဲ့ silicon ပြော user guide 80W ထိ support ပေးတဲ့ charging ကောင် Type C ကျိုး thin injector လေးပါပါမယ်ကဲဖုန်းလေးကိုကြည့်အောင် V27 လေးရဲ့ back cover ကတော့ fluoride AG glass ဆိုပြီးအယောင်ပြောင်းတဲ့ကောင်လေးနဲ့လုပ်ပေးထားရပေါ့ဗျာ UV color နေရောင်ထဲမှာဆိုရင်ဒီကောင်ကအယောင်ဟင်းရောင်လေးပြောင်းသွားမယ်ဖုန်းတစ်လုံးနဲ့နှစ်ရောင်ကန်ရတဲ့အနေထား feeling ကိုရမယ်ကင်မရာဘန်လေးကတော့နှစ်ဆင့်ပုံစံမျိုးလေးထပ်ထားရပြန်เนาะသူဒီတိုင်းလေးအရင်ရောသူ့ကင်မရာဘန်ကမထွက်ဘူးနောက်တစ်ချက်ပို့ပြီးတော့ထူးဆန်းတဲ့အချက်တကူကဒီကောင်ကိုသူတို့က flash မီးလို့မသုံးဘဲနဲ့ aura light ဆိုပြီးတော့အခေါ်ပေါ်လေးသုံးပြီးတော့ဒီမီးနဲ့ရိုက်မယ်ဟေးဆိုရင် portrait မှာအရန်ကောင်းကောင်းမွန်ရိုက်လို့ရတယ်ဆိုပြီးသူရဲ့ launch လုပ်တဲ့နေရာရောသူရဲ့ website မှာရောဒီ aura light selfie aura light portrait ဆိုပြီးတော့သူအရန်ကြော်ညာခဲ့တယ်ပေါ့နော်ဒါအမှန်တော့ flash ပဲပေါ့နော် V27 5G မှာနောက်ထပ်မိုက်လာတဲ့အချက်ကတော့ main camera မှာ15 megapixel Sony IM8766V ကိုအသုံးပြုပေးထားတာအမိုက်ဆုံးဖြစ်တယ်နော်8 megapixel ultra wide lens ပါမယ်2 megapixel macro camera ပါမယ်လုံးဝဖုန်းလေးကရိုးရိုးရှင်းရှင်းနဲ့အရန်လှတဲ့ design ကိုစောင်းတယ်အတူတက်စားဆုံးပြောရင်ကျွန်တော်ရှေ့ဘက်ကိုလှည့်လိုက်တော့ပဲဗျာအဲ့ဒါကတော့ဘာလဲဆိုတော့ကျွန်တော်တို့ V series တွေမှာသိပါလိမ့်မယ် ViVO ကိုင်နေကြလူတွေကလုံးဝ notch နဲ့ဖုတ်တော့ပဲနဲ့ပန်ရှိုးလေးနဲ့လာပြီးတော့ cap screen ပေါ့နော်အားလုံးသဘောကျမဲ့ cap screen အသားနာကိုသုံးပေးထားပါတယ် dual cap ပေါ့နော်ဒီဘက်မှာ cap နောက်တစ်ချက်ကျွန်တော်ထူးထူးဆန်းဆန်းအနေနဲ့ပြောရမယ်ဆိုဒီ frame လေးပေါ့နော် 2.3mm ပဲရှိတယ်ပေါ့နော်သူခုံးပေးထားတာလုံးဝပပလျလေးနဲ့အရန်မိုက်တဲ့ဖုန်းတစ်ခုလို့ပြောလို့ရတယ်အထူအနေနဲ့ဆိုရင်ဗျာဒါဒီကောင်အပြာဆိုရင် 7.4mm အနက်ဆိုရင် 7.36mm ပဲရှိတယ်ပေါ့နော်သူ့ရဲ့ body တိဆောက်ပုံဟာလုံးဝ premium build quality ကိုရတယ် screen size ဆိုလဲ H-Stone 6.78 inch AMOLED display 1 billion color showing ကိုမှကျွန်တော် 120Hz refresh rate support ပေးအောင်မှာဖြစ်ပါတယ်เนาะလုံးဝ ViVO fan တွေအတွက်ရွေးချယ်စရာတစ်ခုဆိုတာအမှန်ပဲပေါ့เนาะတော်တော်များများတိုးတက်လာတယ်နောက်ဒီအပေါ်မှာဆိုရင်တော့ကျွန်တော်တို့ mic ပါမယ်ဒီဘက် B ကတော့လုံးဝပြောင်းအောက်ဖက်ချမ်းမှာတော့ဒီမှာကျွန်တော်ပြင်တဲ့အတိုင်းပဲ SIM port လေးပါမယ် Type C port ပါမယ်ပြီးရင်ကျွန်တော် speaker ပါမယ်နောက်တစ်ခုအနေနဲ့ကဒီမဲ့ကျွန်တော် power button ပြီးရင် volume up down လေးပါမယ်ပေါ့အဲ့တော့ကျွန်တော်တို့ဆက်သွားကြည့်လိုက်အောင်နောက်ထပ် perfect ဖြစ်စေတဲ့အချက်ကတော့ security ဘိုင်းအတွက်လည်း under display fingerprint ပါဝင်လာတာဟာအားလုံးကြိုက်စီမဲ့အချက်တစ်ခုဖြစ်ပါတယ်အဲ့တော့ဒီမှာပေါ့တော့ကျွန်တော်ပြမယ်တဲ့ချက်
That display fingerprint လည်းတွက်လက်နေပါလားဟို brightness ဘာညာကတော့ပြောစရာမရှိဘူးဗျာ AMOLED display ကြီးကို1 billion color showing ဆိုဒီမဲ့ဒါတစ်ဝက်နီးပါးပဲရှိရမှာဒါအဆုံးထိကျင်လိုက်ရင်တော်တော်အဆင်ပြေတဲ့ brightness color ရတယ်1300 nit အထိ peak brightness ရတယ်လို့လည်းညွှန်းထားတယ်ပေါ့နော်အဲ့တော့ဒီဖုန်းကစိတ်ဝင်စားစရာကောင်းတာနောက်တစ်ခုကသူ့ရဲ့ performance အတွက်လည်း Dimensity 9200ပေါ့GPU အနေနဲ့ဆိုရင်ကျွန်တော်တို့graphic performance က8100မှာပါတဲ့ GPU အတူတူပဲဆိုတော့ gaming performance လည်းကောင်းကောင်းစောင့်နိုင်တဲ့အနေအထားတစ်ခုမှရှိမယ်။ camera ဘိုင်းသူ့ရဲ့ software optimization ကတော့ ViVO ဖြစ်တဲ့အတွက်ကျွန်တော်တို့တိတ်ပြီးတော့ပြောစရာတော့မလိုတော့အောင် camera တော့ကောင်းမယ်လို့မျှော်လင့်လို့ရတယ်။ဒါပေမဲ့ဒီနေ့ကျွန်တော် unboxing ဆိုတော့အများကြီးမပြောတော့ဘူးเนาะ။နောက် official ဝင်တဲ့အလုံးဖြစ်တာနဲ့ညီကျွန်တော်တို့ Google service ဘာညာအားလုံးလည်းပါတယ်။ ViVO V27 5G ကမြန်မာပြည်ကိုဝင်တာ RAM 12256 GB version ဝင်တာဖြစ်တယ်။ virtual RAM 8GB ရတာဖြစ်တဲ့အတွက်ကျွန်တော် RAM 20GB နဲ့သုံးရမယ်။ processor နေရတော့ Dimensity 9200ဆိုတာဒီ mid range phone တွေထဲမှာ Apple mid range phone တွေမှာတော်တော်အဆင်ပြေတဲ့ကောင်းတဲ့ SoC သုံးပေးထားတယ်လို့ပြောလို့ရတယ်။နောက် Android version 13ဆိုတော့ဒါ latest ပဲเนาะအဲ့တော့ storage ကလည်း 256GB ဆိုတော့ကျွန်တော်လုံလောက်အသုံးပြုနိုင်မယ် display ရဲ့ refresh rate အနေနဲ့ဆိုဒီမှာမြင်တဲ့အတိုင်းပေါ့နော်16Hz 120Hz နဲ့ထားလို့ရတယ်ဒါမှမဟုတ်ကျွန်တော် smart switch နဲ့ထားတဲ့ဟိဆိုရင်တော့ auto ချိန်ကြီးပေးမယ်ပါတဲ့ battery 4600ဟာ66W charging support ပေးထားဖြစ်တဲ့အတွက်သူက90 minutes လောက်အားသွင်းတဲ့ဟိဆိုရင်တော့90%ပြည့်ရလို့ညွှန်ထားတယ်ပေါ့နော် ViVO V27 ကိုမြင်လိုက်တာနဲ့ဝေစီခြင်းနဲ့အကြောင်းအရာတွေထဲမှာလုံးဝဖုန်းကို style မိပါလျကင်ကျင်တဲ့သူတွေအတွက်လုံးဝပါတယ်ဆိုတဲ့ဖုန်းတစ်လုံးဖြစ်တာသိကြတယ်ကင်မရာကတော့ကျွန်တော်တို့ပါတဲ့ feature တွေအရင်ကြည့်အောင်ပေါ့နော်ဒီမဲ့ကျွန်တော်တို့ night mode ပါမယ် portrait ပါမယ်ပြီးရင် photo ပါမယ် video ပါမယ်ဗီဒီယိုမှာသူက super night မှုဆိုပြီးတော့ပါတယ်နောက်တစ်ခုကောင်းတာကဒီကောင်မှာတိုးတက်လာတာတစ်ခုက OIS EIS တွေပါတယ်ဗျာဘာကောင်းလာတော့ဆိုတော့ဒီ OIS တွေပါတဲ့အတွက်ကကျွန်တော်တို့ဗီဒီယိုရိုက်တဲ့နေရာမှာပဲဖြစ်ဖြစ်ဓာတ်ပုံရိုက်တဲ့နေရာမှာပဲဖြစ်ဖြစ်ဒီလက်လှုပ်သွားမယ်ဟိတ်ဆို shaky ဖြစ်သွားမယ်ဟိတ်ဆိုတဲ့အနေကိုကာကွယ်ပြီးတော့ပုံရိပ်ကိုကြီးလင်းအပြတ်သားဆုံးရိုက်နိုင်မယ်ဒီကောင်မှာတစ်ခုကောင်းတာဗီဒီယိုရိုက်တာ introvert ပဲဖြစ်ဖြစ်ဒါမှမဟုတ် main camera ပဲဖြစ်ဖြစ်ကျွန်တော် steady မှုတွေဖွင့်လို့ရတယ်အဲ့ဒါတော့မိုက်တယ်အဲ့တော့ video အနေနဲ့ကျွန်တော်တို့ကြည့်အောင်ဘယ်လောက်အထိရိုက်နိုင်တော့ video အနေနဲ့က 4K ထိရိုက်နိုင်တယ်ဒါလည်း cop ပဲပေါ့နော်ကျွန်တော်တို့ဒါဟို V27 5G ကိုင်လိုက်ပြီးဆိုရင် 4K ကို 4K က 30fps ပဲရိုက်လို့ရမယ် Full HD ကတော့ 16fps ရိုက်လို့ရမယ် shake camera နဲ့ဆိုရင်တော့ video က 4K ထိရိုက်လို့ရပါမယ်အဲ့တော့ vlog လုံးမဲ့သူတွေ style ကြကန်နေတဲ့သူတွေအတွက်ကလည်းမိုက်တယ်ပေါ့နော်နောက်ပြီးရင် para feature ထပ်ကြည့်ရအောင် micro movie တဲ့เนาะmicro movie ရိုက်လို့ရပါမယ်ပြီးရင် more မှာတော့ကျွန်တော် high resolution ဆိုတာ15 megapixel နဲ့ရိုက်တာ panorama mode document slow motion time လေး super mon ဆိုတော့ကျွန်တော်တို့လာကိုရိုက်လို့ရသေးတယ်ပေါ့နော်နောက် pro move ပါမယ် sport double exposure dual view ကတော့ကျွန်တော်တို့ရှေ့ကင်မရာနဲ့နောက်ကင်မရာနဲ့ဖြိုင်လို့ရိုက်တာ dual view ပေါ့နော်live photo လေးပါတာကိုတွေ့ရပါတယ်အဲ့တော့ sport move ဆိုရင်တော့ shutter speed မြင်နဲ့ရိုက်ပြီးမှာပေါ့နော်ကဲဒါပါအဲ့တော့ကျွန်တော်တို့ပုံလေးတွေနည်းနည်းလောက်တော့ဒီထဲမှာအကျန်းရိုက်ကြည့်မယ်ပေါ့နော်ဘယ်လိုအနေထားရှိတော့ကျွန်တော်ဒီမဲ့ micro video move မှာကြတော့ကျွန်တော်တို့ filter 5 မျိုးပါမယ်ပေါ့နော်ဒါထက်လဲတိုးရင်တိုးနိုင်တယ်ပေါ့နော်အဲ့တော့အဲ့မှာကျွန်တော်တို့ရိုက်ချင်တဲ့ effect လေးကိုကျွန်တော်တို့ရွေးလိုက်ပေါ့နော်ရွေးပြီးရင်ဒါနှိပ်လိုက်အောင်ပဲပေါ့နော်သူ daily blog ဆိုပြီးတော့ဒီလိုလေးလေးပေါ်တယ်ViVO V27 5G ရဲ့ daily blog ပေါ့နော်အတူလေး micro အတူလေးရိုက်ချင်တဲ့ဟိဆိုဒီ frame တွေ effect ဘာညာတခါတည်းထည့်ပြီးသားမျက်နှာကိုလည်းချောပြတာပေါ့ဗျာထုံးစံတိုင်းပေါ့နော်အကုန်လုံးတော့အကြိုက်တွေ့အောင်မယ်အဲ့တော့ကျွန်တော်ကင်မရာနဲ့ရိုက်တဲ့ပုံလေးတွေနည်းနည်းပြန်ပြပေးမယ်ပေါ့နော်နည်းနည်းပြန်ပြပေးမယ်ဆိုတော့ဒီမှာကြည့်လိုက်ပေါ့ပုံမှန် main camera နဲ့ရိုက်တဲ့ဒီပုံတွေအားလုံးဒီ vivid ဖြစ်တဲ့ color လေးတွေကိုရတာတွေ့ရတယ်။နောက် main camera နဲ့ပဲဒါ portrait တွေရိုက်ကြည့်တဲ့အနေထားမှာလဲတော်တော်ဘယ်လိုပြောမလို့ color ကြီး over saturation ဖြစ်တယ်ဆိုတာလည်းတော်တော် vivid ဖြစ်တဲ့အနေထားမှာပဲရှိတယ်တော်တော်အဆင်ပြေတယ်ရုပ်ထွက်အနေထားလေးတွေသဘောကျစရာကောင်းတယ်အထူးသဖြင့် selfie ဆိုရင်လည်းဒါကျွန်တော်တို့ against the light ရိုက်တဲ့နေရာမှာဆိုရင်တော့တော်တော် noise ကိုထိန်းပြီးတော့ပုံကိုပြန်ပြီးတော့ထုတ်ပေးတာသဘောကျတယ်ဝင်တဲ့ V series ထဲမှာလည်းအမြင့်ဆုံးဖုန်းဖြစ်တာနဲ့အညီဒါဆိုရင်ကျွန်တော်တို့ low light အနေထားပေါ့နော်နည်းနည်းအလင်းအောင်ရတဲ့နေတဲ့နေရာမှာသွားရိုက်တယ်ဆိုရင်လည်းတော်တော်ကြီးကို noise နိုင်နေနဲ့ရိုက်လို့ရတာကိုတွေ့ရတယ်။ကဲကျွန်တော်တို့အဲ့တော့အတန်လေးနားထောင်ကြည့်အောင်။အတန်နားမထောင်ခင်မှာ speaker ကတော့မြင်တဲ့အတိုင်းပဲကျွန်တော်တစ်လုံးနဲ့ပါတာပါတယ်။ speaker ကတော့ကျွန်တော်ဒီတစ်လုံးနဲ့ပဲထွက်တယ်ပေါ့နော်။ဒီဘောကျွန်တော် dual speaker တော့မဟုတ်ဘူး။အဲ့တော့တစ်လုံးနဲ့ပဲနားပါမယ်။
အတန်တော့ကျွန်တော်တို့တော်တော်မိုက်တယ်ပေါ့နော် mid tone အတန်ကောကြားတဲ့ bass တန်ပါညာလဲနားထောင်ရတာအဆင်ပြေတယ်ကျွန်တော်ဒီမှာနားထောင်ကြည့်တဲ့အနေအထားတစ်ခုမှာပေါ့နော်နားထောင်ကြည့်လိုက်ပါမမိုင်းတာကတော့ dual speaker မပါလာတာမမိုင်းဘူးပေါ့ဗျာဘာလို့ဆိုတော့ဈေးရလဲ73သိန်းဝန်းကျင်ဆိုတော့နော် bass တန်လည်းအဆင်ပြေတယ် mid tone အတန်လေးကြားရတယ်မိုက်တယ် speaker ရဲ့ဒီနားထောင်ရတဲ့ clarity အတန်ကြည်လင်ပြတ်သားမှုလည်းတော်တော်အဆင်ပြေတဲ့အနေအထားမှာတော့ရှိတယ် dual speaker မဖြစ်တာလွယ်ပြီးတော့ပေါ့နော်ရုပ်ထွက်ကတော့လည်းကျွန်တော်တို့အထွေထူးပြောစရာမရှိလောက်အောင်သူရုပ်ထွက်တွေနောက်ဒီလိုပေါ့နော် viewing angle ရရတယ်ကောင်းပါတယ်ဘာလို့ဆိုတော့ဒီမှာမြင်တဲ့အတိုင်းကျွန်တော် brightness ဆိုတော့တစ်ဝက်ပဲရှိသေးတယ်ဟဲ့လားနော်ဒီမဲ့အဆုံးထိတင်လိုက်ရင်ဘယ်လောက်ထိ brightness 1300ဆိုတော့လည်းတော်တော်မိုက်တဲ့အနေအထားမှာရှိပါတယ်နောက်ရတဲ့ဒီcolor saturation တွေနောက် contrast ratio တွေ black and white ပြတဲ့အနေအထားတွေမှာလည်းကြည့်ရတာတော်တော်ကောင်းပါတယ်သူ့ရဲ့ AMOLED display 120Hz Full HD+ resolution ဟာတော်တော်အဆင်ပြေတဲ့အနေအထားတစ်ခုမှရှိပါတယ်ဒါပေမဲ့ V27 5G ကြီးကိုပဲအပြစ်ပြောလို့မရဘူးဗျဘာလို့လဲဆိုတော့လောဆယ်ထွက်ထားတဲ့ cap display နဲ့ဖုန်းတွေပေါ့ဗျာ Honor H9A Xiaomi CB2 အခု V27 5G အကုန်လုံးဒီ speaker တစ်လုံးနဲ့ပဲလာရပေါ့နော် dual speaker မပါကြဘူးပေါ့နော် cap ပဲဖြစ်သွားလို့လာတော့မပြောရပါဘူး color display အနေထားကတော့တော်တော်ကြည့်လို့အဆင်ပြေပါတယ်ViVO V27 5G ရဲ့ display အနေထားကတော့ကဲဟုတ်ပါပြီဒါကတော့ကျွန်တော်တို့ ViVO V27 5G ရဲ့ရုပ်ထွက် color အတန်အနေထားကိုကြားခဲ့ရတာဖြစ်ပါတယ်dual speaker မဖြစ်တာလွယ်ပြီးတော့သူ speaker လေးရဲ့အတန်ထွက်အနေထားကတော့တော်တော်အဆင်ပြေပြေနားထောင်လို့ရတာကိုတွေ့ခဲ့ရမယ်နောက်ဒီသူ့ရဲ့ display ကတော့တော်တော်အဆင်ပြေပြေကောင်းတဲ့ထင်မှာပါတယ်လို့ပြောလို့ရပါတယ်ပေါ့ဒီ mid-range ဖုန်းတွေထဲမှာအဲ့တော့လောဆယ်တော့ကျွန်တော်တို့ဟို game ဆော့ဖို့ဆိုတာထက် game မှာဘယ်လောက် graphic ရအောင်တော့ကျွန်တော်ကြည့်ပြလိုက်မယ်ကျွန်တော်ဒါကတော့ViVO V27 5G မှာရမယ့် graphic အနေထားကြည့်မှဖြစ်တယ်ပေါ့နော်ကြည့်လိုက်အောင်ပေါ့ဗျာလောလောဆယ်အနေထားတော့ဒီ Dimensity 9200မှာတော့ Ultra မပွင့်သေးဘူးပေါ့နော်ကျွန်တော်တို့ refresh rate high နောက် graphic မှာလည်း high အနေထားနဲ့ပဲဆော့လို့ရပါအောင်မယ်အဲ့တော့ပြီးတော့ patch ပေါ့ဒါတော့ကျွန်တော်တို့ ViVO V27 5G မှာမြင်တွေ့ရမယ့်အနေထားပေါ့နော်ကျွန်တော် gyro တွေဘာတွေတော့မဖွင့်ရသေးဘူးကြည့်လိုက်အောင်ပေါ့နော်ကျွန်တော်လည်းဆန်းပြီးတော့ဝင်ကြည့်လာတာဘယ်လိုအနေထားရှိတော့သိအောင်လို့အဲ့တော့ graphic setting အနေနဲ့ကကျွန်တော် HD Ultra ထိရမယ် Balance Ultra Smooth H20 ပြင်မယ်ပေါ့ဒါဆိုရင်အလီဆက်ဆုံးဆိုတော့ Redmi Note 12 Pro တို့ဘာလို့မှရတဲ့ graphic setting နေအတူတူပဲပေါ့နော် Smooth H20 ပွင့်မယ်အဲ့တော့16 fps ထိဆော့လို့ရမယ်gyro ပေါ်လာတော့ဒီမှာတစ်ချက်စမ်းကြည့်လိုက်မယ် sensitivity gyroscope always on gyro လည်းမစိုးပါဘူးဗျเนาะကျွန်တော်တို့ gyro လည်းပေါ်တဲ့ထဲမှာတော့ပါပါတယ်ဟိုဒါကပေါ်တယ်ပေါ်တာဆိုတော့ gyro ဆွဲရင်အဲ့လိုဟိုလေးမနေပေါ့เนาะအဲ့ဒါမိုက်တယ် okay ဒိုင်းနဲ့တော့ဂိမ်းတော့မစောနဲ့เนาะမကောင်းလို့မဟုတ်ပူမစိုးလို့တခါတလေဆော့တဲ့သူတွေကတော့ပြဿနာမရှိပါဘူးဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒီနေ့ V27 5G အပြအောင်လေးပေါ့နော် unboxing လုပ်ပြီးတော့ first impression နေနဲ့ပြောရရင်အရင်ဆုံး big quality အရင်မိုက်တယ်ဘာလို့ဆိုတော့လောလောဆယ် cat display နဲ့လာတဲ့ဖုန်းတွေရှားနေတဲ့အချိန်မှာနောက် V series ထဲမှာလည်းအတိုးတက်ဆုံးအပြောင်းလဲလာတဲ့ဖုန်းတစ်ခုလို့ပြောလို့ရတယ်အရင်ခင်ဒါ notch ရှင်နဲ့လာတဲ့ ViVO ဟာအခုဆိုရင် punch hole နဲ့လည်းလာသွားသလို cat display နောက် security device တက်ဆိုလည်း under display fingerprint ဖြစ်လာတာ
လုံးဝ perfect ဖြစ်စေတဲ့အချက်တစ်ခုဖြစ်တယ်နောက်တစ်ခုအနေနဲ့ကင်မရာမှာဆိုရင်လည်းဒါကျွန်တော်ပုံမှန်64 megapixel ဘာညာ megapixel အများကြီးမသုံးတော့ဘူးတကယ်လက်တွေ့အသုံးဝင်နိုင်တဲ့ Sony IMX766V sensor ကိုထည့်ပေးလိုက်တာလည်းလုံးဝ perfect ဖြစ်ပြီးတော့ flash မီးပဲပေါ့နော်ဒါပေမဲ့သူတို့ aura light လို့သုံးတယ်အဲ့ aura light လေးနဲ့ရိုက်မယ်ဟိတ်ဆိုရင်လည်းလှလှပပ portrait တွေကိုရိုက်နိုင်တယ်ဒါတော့ကျွန်တော်အသေးစိတ်ဓာတ်ပုံတွေရိုက်ဖြစ်ခဲ့တဲ့ဟိတ်ဆိုရင်လည်းဗီဒီယိုသုံးဖို့ဓာတ်ပုံလေးတွေကျွန်တော်တင်ပေးမယ်ပေါ့နော်ဖုန်းရဲ့နောက်ထပ်ကောင်းတဲ့အချက်တစ်ခုက battery 4600 mAh ကိုမှအလေးချိန်က180 gram ပဲရှိရဗျာပေါ့ပေါ့ပပအထူး 7.3 အရန် big quality တိုင်းနဲ့လုံးဝ perfect ဖြစ်တဲ့ဖုန်းတစ်လုံးဖြစ်တယ်နောက်သူ့ရဲ့ Artist နဲ့66 watt support ပေးတာကျွန်တော်19မိနစ်ဆိုရင်90ရာခိုင်နှုန်းဒါပေမဲ့ပါတဲ့ခေါင်းဒီ80 watt 80 watt ပေါ့နော် watt 80အထိ support ပေးတဲ့ခေါင်းထည့်ပေးထားတယ်ဒီကောင်က watt 80အထိအများဆုံးထွက်ပေးတယ်66 watt လည်းပါတယ်ပေါ့နော်ဒီဖုန်းက66 watt လက်ခံတာဖြစ်တဲ့အတွက်တော့66 watt နဲ့ပဲအားဝင်ပါ performance ဘိုင်းဆိုလဲ Dimensity 9200လုံးဝ daily usage ဂိမ်းစောမယ်ဟိတ်ဆိုရင်ဒီအချိန်မှာအကောင်းဆုံးဆိုတဲ့ထက်မှာပါတဲ့ SoC တက်ပေးထားတာကလည်း V27 ကို perfect ဖြစ်စေတဲ့အချက်တစ်ခုဖြစ်တယ်တိတ်သဘောမကျတဲ့အချက်တစ်ခုကတော့ပါတဲ့ speaker တွေ display တွေကအသုံးလို့ကောင်းတာကြည့်လို့အဆင်ပြေတာမှန်ပေမဲ့ speaker ပေါ့နော်ဒီကdual speaker သာထည့်ပေးလိုက်ရင်လုံးဝ perfect ဖြစ်ပေမဲ့ရှေ့ကနောင်တော်တွေဖြစ်တဲ့Xiaomi CV2 Honor H9e လိုပဲ speaker တစ်လုံးနဲ့လာတာလေးပဲဒါအပြစ်ပြောစရာရှိရပေါ့ဘာပဲပြော ViVO ကင်နေ ViVO Fan V series အသစ်ကင်မှုစဉ်းစားနေပြီဟိဆိုရင်တော့လုံးဝ upgrade တွေများတယ်ပေါ့နော်။ဘာလို့ဆိုကင်မရာဘိုင်းမှာဆိုလဲ sensor ဘိုင်း upgrade လုပ်ပေးလိုက်တာတိစောက်ပုံဘိုင်းမှာ upgrade လုပ်ပေးလိုက်တာ pan show လေးနဲ့လာတာနဲ့တင်ကိုViVO V27 ViVO ချစ်သူတွေအတွက်စိတ်ကြည်နေစေမဲ့ V series တစ်လုံးဖြစ်မယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာနေအဆုံးသတ်ပါမယ်။အားလုံး bye bye ပါခင်ဗျာ။